သင်္ကန်းလာမှာဆရာတို့ပုံတွေကိုကော်ပီပူးရအောင်ပြောနော်ဆရာကော်ပီပူးဖို့အတွက်ဆရာပုံလေးနှစ်ပုံခဏပိုင်းထဲမှာဥပမာဆိုပြီးတော့ဆရာဒီမှာထောင်းနော်ဆရာဝေဆရာဒီလိုပဲဆရာနောက်တော့ပိုင်းထဲမှာဆရာဥပမာဆိုပြီးတော့နောက်တစ်ပိုင်းဖွင့်လိုက်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဟိုဒီမှာတော့တစ်ဖိုင်ဒီမှာတစ်ဖိုင်နှစ်ဖိုင်ရှိတယ်အဲ့တော့ဆက်နှစ်ဖိုင်လုံးမြင်အောင်သူကလစ်နေပြီးဆွဲချလိုက်မယ်ဟုတ်ကဲ့ရလေးရောခဏပြီးအဲ့တော့ဆက်တော့ဖိုင်နှစ်ဖိုင်ရနေပြီးတော့တစ်ဖိုင်နဲ့တစ်ဖိုင်မတူရချင်းပါဆရာတော်နေပြီးတစ်ဖိုင်နေနောက်တစ်ဖိုင်ကိုဆရာတော်နေပြီး copy ကူးချင်တယ်အဲ့လိုကူးချင်တယ်ဆိုတော့ဒီ drop file မှာရှိတဲ့ဆရာတော်ရှိပုံတစ်ခုလုံးကိုကူးချင်တယ်ဆိုရင်တော့ဆရာတော်နေပြီးရိုတန်တဲ့ move to ရယူပြီးတော့ကလစ်နေပြီးဆရာတော်ဆွဲရွှေလိုက်ဒါဆိုရင်ဒီဘက်ဖိုင်ရဆီမှာဆက်လို့အနီဘက်တဲ့ဦးဆက်လို့ပုံကုန်လုံးရောက်ပါရှိနေပုံကုန်လုံးအဲ့လိုမှမဟုတ်ဘူးနဲ့ဆက်လို့ဒီဖက်ဖိုင်ရပုံနေရဆက်လို့ရှိနေအကုန်မလို့ရင်ကိုလိုချင်တဲ့စိတ်ပိုင်းလေးပဲရေးကူးနေတာအဲ့လိုဆိုရင်တော့ဆက်လို့ selection tool နဲ့ကိုလိုချင်တဲ့စိတ်ပိုင်းဆက်လို့ select လုပ်ဒီဘိုင်းလေးပဲဆိုပါပြီးတော့မှဆက်လို့ move to လို့မှာမရှိရင် click နှိပ်ပြီးတော့ဆက်လို့ဒီဘက်ကို switch လုပ်အဲ့လိုဆိုရင်ဆက်လို့နေပါဖြစ်လဲဆိုတော့ဆက်လို့ selection လုပ်ထားတဲ့ဘိုင်းလေးနဲ့ဆက်လို့ copy ကူးရတာကိုတွေ့ရဟုတ်ဆိုလို့ရှင်ဆက်တော့လေယာမကြည့်ရလေယာသုံးခုမိန်းတာတွေ့ရမှာပထမသူရဲ့တကူ background လို့ရှင်ဆက်တော့လေယာ1ဒီဆက်တော့နေပြီးတော့တပုံလုံးလေယာတစ်ခုလုံးခုတာလေယာ2ကြာရောခါကြတော့ဆက်လို့ဒီနေရာမှာဆက်တော့ selection လုပ်ပြီးခုတာဒါတော့ဆက်တော့ define နဲ့ define ခုတာဟုတ်ပြီခုဆက်ဒီလေယာတွေကိုဆက်ပြန်ဖြတ်လိုက်ဖြတ်ဖို့တော့ဆက်တော့ click နဲ့ပြီးတော့ဆက်ရပါလို့နော်ဆွဲပြီးတော့ဆွဲချသွားပါတယ်ဒါဆရာတို့ define တစ်ခုတည်းမှာပဲဆရာတို့နေပြီးတော့လက်ရှိရောင်းနေ file ခုတည်းမှာပဲဆရာတို့နေပြီး copy ပူးခြင်းတယ်။အဲလိုဆိုလို့ချင်းကျတော့ငကိုရှိနေတဲ့ဒီပုံတစ်ခုလုံးနောက်ထပ် layer တွေတစ်ခုနဲ့ပူးခြင်းဆရာတို့ဒီငကိုရှိနေတဲ့ layer မှာ right click နဲ့ပြီးလို့ရှင်ဆရာတို့ duplicate layer ဆိုနေတယ်။ဒီချိန်မှာသူက layer တစ်ခုနံပါတ်တစ်ခုတောင်းလိုက်။ဒီမှာပူးချတဲ့နံပါတ်ပေးလိုက်ရတယ်ဒါမှမဟုတ်သူ့တိုင်းထားလိုက်။ Okay ။ဒါဆိုဆရာတို့နှစ်ခုဖြစ်သွား။ဘူးဆိုဆရာတို့ရွှေ့တယ်။ဒီ layer တွေတစ်ခုနဲ့ဆရာတို့ဝင်သွား။ဟုတ်ညပြန်ပြီးတော့ဖြတ်လိုက်အဲ့တော့အဲ့လိုမဟုတ်ဘူးဆရာတော်နေပြီးတော့ဒီထဲမှာမှကုလိုချင်းအစိပိုင်းတွေကိုဆရာတို့ရေးကူးချင်အဲ့လိုဆိုရင်တော့ဆရာတို့ပဲ selection လုပ်အောင်ဒီပိုင်းတွေဆိုတော့ဒီဆက်ပဲတော့မယ်ဆိုတော့ edit ထဲကိုတော့မယ် copy edit ထဲမှာ paste ကိုပြန်နေတယ်ဒါဆိုဆရာတို့ဘာတွေ့ရပြီလဲဆိုတော့ကျွန်တော်ရွှေ့ကြည့်ဒီမှာဆရာတို့အဲ layer တွေတစ်ခုနဲ့ဆရာတို့တွေ့တာအခုဇာတ်တူပြန်လုပ်ချလိုက်ဒီအဲ့လိုမျိုးဘယ်နဲ့ဆက်လို့နောက်မျိုးပူလို့ရတယ်အဲ့ဒါတော့ဇာတ်တူလိုချင်တဲ့စိတ်ပိုင်းကို selection လုပ်လိုက်ဒီဇာတ်တူကို move to ယူလိုက်တယ်ဒီဇာတ်တူ keyboard ကနေ control ရဲ့ order ကိုဖိထားပြီးတော့ mouse နဲ့ click နေပြီးဆွဲတော့ဒီဇာတ်တူချလိုက်ဒါဆိုရင်လည်းဇာတ်တူ copy ပူသွားတာဒါမှမဟုတ်ခုနကတော့လည်းမတူတဲ့အချက်ကခုနကတော့ဇာတ်တူ layer တစ်ခုနဲ့ဖြစ်သွားပြီမယ်အခုကပါဖြစ်လဲဆိုနှစ်ခု layer မှာပဲသူကထပ်ပေါင်းတော့တွေ့ရအခုဇာတ်ကွန်ထရိုးလာပြန်ဇာတ်ထပ်ဆွဲကြည့်ရအောင်။ဟောဒါပဲထပ်ရအောင်။အဲ့လိုပဲကိုချိုက်တဲ့လောက်ကိုကွန်ထရိုးလာပြန်ဇာတ်ထပ်ပြီးရွှေ့ရွှေ့ပြီးတော့ copy ပြီးတော့လေ။ဒါဆိုရင်ဆရာတို့ပုံတွေကို copy ကူးရတဲ့ပတ်သက်ပြီးတော့ဆရာတို့အဲသဘောပေါက်လောက်ပြီးလို့ဆရာတို့ထင်ပါတယ်။